ဆက်လက်ပြီးတော့သတင်းစာမားတွေကိုတင်ပြပေးပါမယ်။မနေ့ကပေါ်ထူးနေ့ဘယ်လ်ဂျီယံနိုင်ငံဘရက်ဆယ်မြို့မှာကျင်းပတဲ့အစည်းအဝေးအတွင်းနိုင်ငံပေါင်း60ကျော်ကထိပ်တန်းအရာရှိတွေက IS သွေးကြွတွေကိုဆက်ပြီးတော့ပူးပေါင်းတိုက်ခိုက်သွားမယ်ဆိုတာကိုကတိပေးပြောဆိုသွားပါတယ်။အမေရိကန်နိုင်ငံခြားရေးဝန်ကြီးဂျွန်ကယ်ရီရဲ့စကားအဆိုအရဆိုရင်လိုအပ်သလောက်ဘလောက်ကြာကြာဆက်တိုက်သွားမယ်လို့ဆိုပါတယ်။ View သတင်းထား El Pasin နိုင်ငံကနေသတင်းပေးပို့ထားတာကိုကိုအောင်ကတင်ပြပေးပါမယ်ရှင်။အခုလိုနိုင်ငံတကာကနိုင်ငံခြားရေးဝန်ကြီးတွေနဲ့ထိတ်တန့်အရာရှိတွေတွေ့ဆုံတာဟာ IS စစ်သွေးကြွတွေကိုနှိမ်နှင်းနေတဲ့ညွန်မောင်းအဖွဲ့ရဲ့အနေအထားအတိမ်အနက်ကိုရည်ညွှန်းပြသလိုက်တာဖြစ်ပြီးအစိုးရတွေဘက်ကဒါကိုအရေးတကြီးထားတယ်ဆိုတာကိုလည်းပြသလိုက်တာပါ။သုံးလကြာခဲ့ပြီဖြစ်တဲ့ညွန်မောင်းအဖွဲ့ရဲ့လေကြောင်းတိုက်ခိုက်မှုတွေဟာအီရတ်နဲ့ဆီးရီးယားနိုင်ငံအတွင်းအကြမ်းဖက်အဖွဲ့တွေရဲ့အောင်မြင်မှုအရှိန်ကိုတန်သွောင်းအောင်လုပ်နိုင်ခဲ့ပါတယ်။သူတို့ထိန်းထားတဲ့နေမျိုးတွေကိုလည်းယောနဲ့သွောင်းအောင်လုပ်နိုင်ခဲ့တာပါ။ဒါအပြင်ဗန္ဒာရေးအရာအကန့်အသတ်တွေရင်ဆိုင်ရအောင်နဲ့ငွေကြေးအထောက်ပံ့တွေယောနဲ့အောင်လည်းလှုပ်ဆောင်ခဲ့တာပါ။တခြားအရေးကြီးတဲ့ဘက်ကဆောင်ရွက်ချက်တွေမှာလည်းတိုးတက်မှုတွေရှိခဲ့တယ်လို့နိုင်ငံခြားရေးဝန်ကြီးဂျွန်ကယ်ရီကပြောပါရယ်။ In almost every media market that exists in certain တင်ထဏာတိုင်းမှာတီဂျာရာကတော့ဒေတာတွေမှာလည်းသူတို့ပြောကြားချက်အလုံးကိုပြစ်တင်ရှုံချနေကြပါတယ်။အမုန်းတရားပြန့်ပွားအောင်လုပ်တဲ့သူတို့ရဲ့ပြောဆိုချက်တွေကိုကမ္ဘာတဝန်းကပြည်သူတွေရဲ့တွေးဆုံပွဲတွေနဲ့ဗလီကျောင်းတွေမှာစိန်ခေါ်ဆန့်ကျင်နေကြပါတယ်။အီရတ်အစိုးရတည်းရဲ့ကြိုးပမ်းမှုတွေနဲ့လုံခြုံရေးနဲ့ရာဇဝတ်မှုနှိမ့်နေတရားရေးစနစ်ခိုင်မာအောင်ဆောင်ရွက်ချက်တွေလက်စားမှုတိုက်ဖျက်ရင်းနဲ့နိုင်ငံအတွင်းကအတိုင်းဝိုင်းအလုံးကိုနိုင်ငံရေးလုပ်ငန်းစဉ်မှာပါဝင်ခွင့်ပေးတာကိုလည်းနိုင်ငံခြားရေးဝန်ကြီးဂျွန်ကယ်ရီကချီးကျူးစကားပြောဆိုသွားပါတယ်။ Part of winning this backand this is what we've been saying အမေမူတချို့ပြန်ရဖို့ဆိုရင်ကျွန်တော်တို့အစတွေကပြောထားတဲ့အတိုင်းဒါကစီးရဲရလှုပ်ရှားဆောင်ရွက်ရတဲ့တာဝန်တစ်ခုလည်းမဟုတ်ပါဘူးနေ့စဉ်ဆောင်ရွက်မှုတွေဟာတာဝန်ယူတုံ့ပြန်မှုရှိတဲ့အားလုံးပါဝင်ခွင့်ရှိတဲ့အများလက်ခံတဲ့အစိုးရကိုထောက်ပံ့ကူညီပြီးရရှိသည်ဖြစ်စေမရရှိသည်ဖြစ်စေလက်စားမှုတွေပပျောက်အောင်ဆောင်ရွက်ဖို့ဖြစ်ပါတယ်ဒါကိုကျွန်တော်တို့မြင်နေတာပါIS စစ်ကြောက်ဖွဲ့တွေဟာဒီနှစ်စောစောပိုင်းဆီးရီးယားနဲ့အီရတ်နိုင်ငံတွင်းကနေရာတော်တော်များများကိုသိမ်းပိုက်ခဲ့တဲ့အတွက်နိုင်ငံတကာကစိုးရိမ်ခဲ့ကြတာပါဒီအချိန်တွေကနေပြန်ပြီးတိုက်နိုင်အောင်လုပ်စရာတွေအများကြီးရှိတယ်ဆိုတာကိုအမေရိကန်နိုင်ငံခြားရေးဝန်ကြီးဂျွန်ကယ်ရီကဝန်ခံပြောဆိုပါတယ်ဒါပေမဲ့လည်းအမေရိကန်ပြည်ထောင်စုရဲ့မဟာမိတ်တပ်ဖွဲ့တွေဟာဆက်ပြီးတိုက်ခိုက်ဖို့ပြင်ဆင်ထားတဲ့အကြောင်းနဲ့အနိုင်ရဖို့အတွက်လိုအပ်သလိုလက်တွဲတိုက်သွားမယ်အကြောင်းကိုလည်းသူကပြောဆိုသွားပါတယ်ခင်ဗျာ